ဒီဗီဒီယိုမှာတော့ဆေးနက်မာကတ်တင်ဘယ်လိုကွာခြားလဲဆိုတာကိုလေ့လာမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဆက်ပြီးတော့လေ့လာလိုက်ရအောင် marketing နဲ့ sales နဲ့ကွာခြားချက်ကိုလည်းပြောပြပေးခြင်းပါတယ် marketing ကတော့ customer တွေဘာလိုလဲဆိုတာကိုအရင်ကြည့်တယ်အရင်ကြည့်ပြီးတော့မှအဲ့လိုအပ်ချက်ကို company တွေကနေပြီးတော့ဖန်တီးပြုလုပ်တာဖြစ်တယ် sales ကြတော့အဲ့လိုမဟုတ်ဘူး company ကဖန်တီးပြုလုပ်ထားတဲ့ဟာတွေကို customer တွေဝယ်ချင်အောင်ကျွန်တော်တို့ရှောင်ချခြင်းဖြစ်တယ်နောက်တစ်ခုကကျွန်တော် marketing ကပူးကိုဖန်တီးတယ်ဆေးကတော့ push ကိုဖန်တီးတယ်ဒီပူးနဲ့ push ကိုတော့ကျွန်တော်ခဏနေကြာရင်အသေးစိတ်ပြန်ရှင်းပြပါမယ်နောက်တစ်ခုကကြတော့ marketing ကဆေးရလာတဲ့ feedback တွေကိုသူကပြန်ပြီးတော့တုံ့ပြန်တယ်ဥပမာဒီ sales မှာကျွန်တော်တို့အယောင်ကျနေသလားပေါ့ဒါကိုကြည့်ပြီးတော့မှသူတို့က marketing ကပို့ပြီးတော့လုံတင်သလားပေါ့နော်ဒါကိုပြန်ကြည့်တယ်ဒီလိုပဲ sales ကလည်း marketing ကိုပြန်ပြီးပြီးခိုးပါတယ် marketing ကလာတဲ့ fee first တွေကိုကြည့်ပြီးတော့ save ကလည်းပြန်ပြီးတော့ enter as and retain လောက်ရပါတယ်အဲ့တော့နောက်တစ်ခုကကြတော့ကျွန်တော်တို့က marketing ကကြတော့ကျွန်တော် target market ကိုတရုပ်ခွဲတယ်ပြီးတော့တိတိကျကျတတ်မှတ်တယ်ပေါ့ sales ကကြတော့အဲ့ marketing ကတတ်မှတ်ထားတဲ့ target market ကလူတွေကိုဝယ်ချင်လောက်အောင်လို့ကျွန်တော်တို့ persuade ဆွဲဆောင်မှုတွေလုပ်ရပါတယ် marketing ရဲ့တဘောတရားဒီ product တစ်ခု production မလုပ်ခင်မှာတည်းကကျွန်တော်တို့အစပြုနေပြီအဲ့တော့ဒီပစ္စည်းတစ်ခုကိုကျွန်တော်တို့မထုတ်ခင်နေရပါတော့ဒါဈေးကွက်ရှိလားမရှိလားဆိုတာဒါသူ့ရဲ့အလုပ်ကအဲ့မှာတည်းကစနေပြီဈေးကြတော့အဲ့လိုမဟုတ်ဘူးဒီပစ္စည်းကိုထုတ်ပြီးတော့မှလုပ်ကိုင်ရခြင်းဖြစ်တယ်နောက်တစ်ခုကကျတော့ marketing ဒီ sale ပေါ့အယောင်ပြီးွားတဲ့နောက်ပိုင်းမှာဆက်ရှိနေဦးမှာဖြစ်ပြီးတော့ဈေးကတော့သူ့အယောင်ကိစ္စပြီးွားရင်တော့ပြီးဆုံးသွားမှာဖြစ်တယ် marketing ကကျတော့အဲ့ဒီရောင်းလိုက်တဲ့ဒီ sales ပေါ်မှာမူတည်ပြီးတော့ save attack အကြပေါ်မှာမူတည်ပြီးတော့တို့ရဲ့ဒီ marketing plan တွေပြန်ပြင်တာတို့ strategy တွေပြင်တာတို့ဆက်လုပ်ရအောင်ပါပေါ့เนาะအဲ့တော့ဒါကြောင့်မို့ marketing က long time ရေရှည်အတွက်ရည်ရွယ်တယ် sale ကတော့ short term ဖြစ်တယ်ရည်တိုးပဲပေါ့เนาะရည်တိုးရောက်ရရင်ပြီးရောပေါ့အဲ့တော့ sale ဆိုတာကတော့တကယ်တကယ်ပြောရမယ်ဆိုတော့ marketing မှာပါဝင်နေတဲ့အစိတ်အပိုင်းတစ်ခုပဲဖြစ်တယ်အခုကျွန်တော်တို့ save နဲ့ marketing ဘယ်လိုကွာခြားလဲဆိုတာကိုလေ့လာလို့ပြီးပါပြီ now video မှာတော့ pull stand push အကြောင်းကိုဆက်ပြီးတော့ပြောကြားပေးပါမယ်။ video ကိုအစအဆုံးကြည့်ပေးတဲ့အတွက်အားလုံးကျေးဇူးတင်ပါတယ်။